ပါလင်းလန့်ထိုင်မိုင်းနေပြီလား။ရဇိုနာနဲ့အတူအခုအလက်တွေကိုမြောက်ပြီးလှူရှားကြမယ်။လန်ဆန်းတဲ့နေ့ရက်တွေပိုင်ဆိုင်ဖို့ရဇိုနာနဲ့စတင်စို့စီစဉ်ကို MRT 4မှာအပတ်စဉ်စောင့်ကြည့်ပြီးရေကူရဲလက်ကျင်ခန်းတွေကိုအတူတူလှူကြရအောင်။သင်ရဲ့ကိုယ်ပိုင်ပါဝင်လှူရှားမှုတိုင်းကဘဝကိုရှုံးမပေးဘဲရင်ဆိုင်နေသူတွေအတွက်ကူညီထောက်ပံ့မှုဖြစ်တာမို့ကြည်ဥပျော်ရှင်ရပြီးစိတ်ရောကိုယ်ဝါပြန်လည်လန်းဆန်းစေပါရစေ။ယုံကြည်မှုအပြည့်လန်ဆန်းတဲ့နေ့ရက်တွေပိုင်ဆိုင်ဖို့ရဇိုနာနဲ့စတင်စို့ရဇိုနာသင်ကိုစိတ်မပြတ်စေရဘူး။